ကျမကမြန်မာနိုင်ငံမှာနေတဲ့မြန်မာနိုင်ငံသူတယောက်ဖြစ်ပါတယ်မြန်မာနိုင်ငံသားတယောက်အနေနဲ့လက်ရှိအခြေအနေမှာဖြစ်ပေါ်နေတဲ့ဆဲဆိုးရွားကိုကျွန်တော်တို့အပြင်းနဲ့ရှုတ်ချပါတယ်CDM ကအဝင်ကြဖို့လေတရားနေပြီးတော့ထပ်မံမြစ်တာရခိုင်လိုက်ပါတယ်ဗျာကျွန်တော်တို့ကဲဝဲဆုံးမြပလက်ဖောင်းနေပြီးတော့ CDM ကပါဝင်နေပြီးသူတွေအတွက်ကူညီပေးဖို့မျှတင်ရှိနေပါတယ်